အားလုံးပဲမင်္ဂလာပါ MMO မြန်မာမှာပြန်လည်ကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ကြော်ညာကြည့်တာဗီဒီယိုကြည့်တာစာပေဖြေတာတွေလုပ်ပြီးတော့ပေးရဒါမှမဟုတ် cryptocurrency address တွေနဲ့ငွေထုတ်လို့ရမယ် legit website တစ်ခုကိုမိတ်ဆက်ပေးကြပါမယ်အဲ့ဒီ website ရဲ့နာမည်က Coinpayu လို့ခေါ်ပါတယ်ကျွန်တော်ဒီဗီဒီယိုရဲ့အောက်က description မှာပေးထားတဲ့ link နဲ့ဝင်လိုက်ရင်အခုလို website ထဲဝင်သွားမှာဖြစ်ပါတယ်ဒီ Coinpayu website ရဲ့ကြော်ညာ project တွေထဲမှာကျွန်တော်တို့သုံးတဲ့ Binance ကလည်းတစ်ခုပါဝင်ဖြစ်ပါတယ်ဒီ website ရဲ့ rating ကလည်း 3.8 အထက်မှာရှိတာမို့လို့ online ကနေ crypto ရှာချင်တဲ့သူတွေလုပ်တဲ့ website တစ်ခုပဲဖြစ်ပါတယ်ဒါဆိုရင် Coinpayu အကောင့်ဖွင့်ဖို့အတွက်ဒီ join free ကိုနှိပ်ပေးပါ user name နေရာမှာကိုကြိုက်တဲ့နာမည်ထားလို့ရပါတယ်ဒါပေမဲ့ space ချလို့မရပါဘူးနောက်ပြီး user name မှာ12လုံးထပ်ပို့ထားလို့မရပါဘူးဥပမာအနေနဲ့မြတ်သူ89အဲ့လိုမျိုးထားမှာဖြစ်ပါတယ် email မှာတော့ကိုယ့်ရဲ့ Gmail ကိုထည့်ပေးပါ password ထည့်တဲ့နေရာမှာတော့ English letter sample နဲ့ gnet ပါပါမယ်ကျွန်တော်အောက်မှာဥပမာပေးထားတာကိုကြည့်ပြီးသေချာထည့်ပေးပါ password မှာသူထည့်ခိုင်းတဲ့3မျိုးလုံးပါတယ်ဆိုရင်အခုလိုနောက်ဆုံးမှာအစိမ်းရောင်တန်းလေးပြနေပါလိမ့်မယ်အဲ့လိုအစိမ်းရောင်တန်းလေးပေါ်တဲ့အထိဖြည့်ပေးရမှာဖြစ်ပါတယ် password နှစ်ခါရိုက်ပြီးပြီဆိုရင်တော့ agree pages ပေါက်လေးမှာအမှန်ချစ်ထည့်ပေးပါပြီးတော့ရင်ကိုကစက်ရုံမဟုတ်ကြောင်းသက်သေပြပြီးတော့ account ကို register လုပ်လိုက်ပါဒါဆိုရင်ကို register လုပ်ခဲ့တဲ့ Gmail တဲ့ကို Coinpayu ကနေကနန်း6လုံးပါတဲ့ mail တစ်ခုပို့ပါလိမ့်မယ်အဲ့ဒီကနန်း6လုံးကိုဒီ box ထဲမှာရိုက်ထည့်ပြီး confirm နှိပ်ပေးပါအခုလိုအစိမ်းရောင်စာတန်းလေးနဲ့ register လုပ်တာအောင်မြင်ပြီးကြောင်းပေါ်လာရင်တော့ကိုယ့်ရဲ့ Gmail နဲ့ password ရိုက်ထည့်ပြီး login ပြန်ဝင်ပေးပါအခုလို dashboard ပေါ်လာပြီဆိုရင်တော့ကျွန်တော်တို့ရဲ့ Coinpayu အကောင့်ရောက်သွားပါပြီဒီ Coinpayu website မှာကျွန်တော်တို့ကြော်ညာတွေကြည့်ပြီးသွားရင် Satoshi coin အနေနဲ့ပြန်ရပါတယ်ဒီ Satoshi ဆိုတာကိုမသိသေးသူတွေအတွက်ပြောပြချင်ပါတယ် Bitcoin ကိုစတင်တီထွင်သူ Nakamoto Satoshi ကိုဂုဏ်ပြုတဲ့အနေနဲ့ Bitcoin ရဲ့အသေးဆုံး unit ပမာဏကို Satoshi လို့ခေါ်ပါတယ်အဲ့ဒါကြောင့်1 Satoshi က 0.08 လုံး1 Bitcoin နဲ့ညီမျှပါတယ် Satoshi ရဲ့တန်ဖိုးကိုသိသွားပြီဆိုရင်တော့ Satoshi ရှာဖို့အတွက်ဘေးတက်ထဲက view app ကိုနှိပ်ပါ view app မှာကြော်ညာ3မျိုးခွဲထားတာတွေ့ရပါမယ်ပထမဆုံး sub app ထဲကိုဝင်ကြည့်လိုက်ပါဒါဆိုရင်အခုလိုမျိုး second အလိုက် Satoshi ရမယ့်ကြော်ညာတွေကိုပြထားပါတယ်ပထမဆုံးကြော်ညာမှာ second 30ကြည့်ရမှာဖြစ်ပြီး 2.4 Satoshi ရမှာဖြစ်ပါတယ်အဲ့ဒီအပေါ်ကအပြာရောင်စာတန်းလေးကိုထောက်ကြည့်လိုက်ရင်တခြား website ကကြော်ညာတွေဝင်သွားပါလိမ့်မယ်အဲ့လိုဝင်နေတော့မှဒီဘက် Coinpayu website ထဲမှာလည်း second ရေတွက်နေပြီဖြစ်ပါတယ် second 30ပြည့်တာနဲ့ 2.4 Satoshi ပေးမှာပါဒေါင်းလေးမှာလည်းအစိမ်းအောင်စာတန်းလေးနဲ့ပြပြီဆိုတော့တကယ်ရမရကို dashboard ထဲမှာသွားကြည့်လိုက်ပါ dashboard မှာဒသမနောက်ကကဏ္ဍကိုမပြပေးတဲ့အတွက်2 Satoshi မြင်ရမှာဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ကြော်ညာတစ်မျိုးဖြစ်တဲ့ Windows S ကိုသွားကြည့်ပါမယ် Windows App မှာတော့10 second ပဲကြာမှာဖြစ်ပြီး 1.7 Satoshi ရမှာဖြစ်ပါတယ်Windows App မှာတော့သူ့ရဲ့ link နဲ့ဝင်လိုက်တာနဲ့အပေါ်ကအပြာရောင်ဘားတန်းလေးပြည့်သွားတဲ့အခါ Satoshi ရပြီဖြစ်ပါတယ်ဒီ 1.7 Satoshi ရမြောက်ကိုလည်း dashboard မှာသွားကြည့်မယ်နော်ခုနက 2.4 နဲ့အခု 1.7 နဲ့ဆိုတော့4 Satoshi ကျော်လောက်တော့ရသွားပါပြီဒါဆိုနောက်ဆုံး video app ကိုသွားကြည့်ပါမယ် video app မှာတော့ second 30စာ video တွေကြည့်ပြီးတော့ Satoshi ယူရမှာဖြစ်ပါတယ်ဗီဒီယိုတစ်ခုကိုဝင်ကြည့်လိုက်တာနဲ့အဲ့ဒီဗီဒီယိုရဲ့အောက်မှာ second တွေရေတွက်နေပါလိမ့်မယ်အဲ့ဒီ second 30ပြည့်တာနဲ့ကိုက Satoshi ရမှာဖြစ်ပါတယ်။ Coinpayu မှာအခုလိုကြော်ညာတဲ့ဗီဒီယိုတွေကြည့်တာအပြင်စာပေဖြေတာနဲ့ application တွေ download ဆွဲဆော့တာတွေကနေတစ်ဆင့်လဲ Satoshi ရနိုင်ပါသေးတယ်။အဲ့ဒါတွေကိုတော့ဒီ offer tab ထဲမှာဝင်ကြည့်နိုင်ပါတယ်။ Coinpayu မှာကျွန်တော်ကြိုက်ဆုံးကတော့ဒီ Faucet ပါ။ဒီ Faucet ထဲမှာတော့မိနစ်60တခါ crypto တွေကိုအလကားပေးနေတာပါ။ဒီအပြာရောင် claim clock ကိုနှိပ်လိုက်ရင်အခုလိုမျိုးလက်ဆောင်ပေါ list ထွက်လာပါလိမ့်မယ်။အဲ့ဒီပေါ်က claim for Satoshi coin ကိုထပ်နှိပ်ပါဒါဆိုရင်အပေါ်မှာ9စက္ကန့်ရေတွက်ပါလိမ့်မယ်အဲ့ဒီ9စက္ကန့်ပြည့်သွားတာနဲ့အဲ့အပြာရောင်ဘားတန်းလေးကိုထပ်နှိပ်ပေးပါပြီးတော့ရင်ဒီကွက်ကြီးထဲမှာပေါ်လာတဲ့စာကို August box လေးထဲမှာဖြည့်ပြီး verify နှိပ်ပေးပါနောက်ဆုံးပိတ်အောက်ဆုံးက claim now ကိုနှိပ်လိုက်တာနဲ့အခုလို Satoshi ရမှာဖြစ်ပါတယ်ဒီ free Bitcoin box ကိုနောက်ထပ်တစ်နာရီကြာရင်အခုလိုမျိုးထပ်ဖွင့်လို့ရပါတယ်Bitcoin box ကိုဖွင့်ပြီးသွားရင်တခြား Dogecoin, Litecoin, Ethereum, Binance box တွေကိုလည်းအခုလိုမျိုးဖွင့်လို့ရပါတယ်ဒီ Coinpayu website မှာနောက်ဆုံး Satoshi ရမယ့်နေ့ကတော့ Referral ရှာပြီးအဲ့ဒီ Referral ကိုပြန်ရောင်းတာပါ Affiliate ရဲ့အောက်က Promo Materials မှာကိုယ့်ရဲ့ Referral link ရှိပါတယ်
အဲ့ referral link ကိုနှိပ်ပြီးတော့တခြားသူတယောက်က sign up လုပ်တဲ့အခါကိုက referral ရပါတယ် referral ရောက်20ပြည့်သွားရင်တော့ဒီဘက်ဘေးက channel လေးကိုနှိပ်ပြီး referral တွေပြန်ရောင်းပြီးကိုက satoshi ရနိုင်ပါတယ် satoshi ရတဲ့နည်းတွေကိုပြောပြီးပြီဆိုတော့ crypto ထုတ်တဲ့နည်းကိုစပြောပါမယ်ပထမဆုံးကိုယ့်ရဲ့ crypto address ထည့်ဖို့အတွက် profile နဲ့ဝင်လိုက်ပါဒီ wallet ထဲမှာကိုထုတ်ချင်တဲ့ crypto address တစ်ခုကိုထည့်ပေးရပါမယ်ကိုက cryptocurrency မထုတ်ချင်လို့ Payeer နဲ့ငွေထုတ်ချင်တယ်ဆိုလဲ Payeer Gmail ကိုထည့်ပေးရပါမယ် Payeer ကောက်ဖွင့်ဒီကိုလည်းကျွန်တော်ရဲ့ MMO မြန်မာ channel ထဲမှာတင်ထားပေးထားပါတယ်ခင်ဗျာဒီနေရာမှာထည့်ရမယ့် cryptocurrency ရဲ့ address တွေကကိုသုံးတဲ့ wallet ပေါ်မူတည်ပြီးကွဲပြားသွားပါလိမ့်မယ်ကျွန်တော်ကတော့ဒီဗီဒီယိုမှာ Binance wallet ကနေယူပြပါမယ် Binance application ကကိုယ့်ရဲ့ပတ်စံအိတ်ထဲမှာ deposit ဆိုတာရှိပါတယ်အဲ့ deposit ထဲဝင်ပြီးတော့ယူရမှာပါ cryptocurrency မို့လို့အပေါ်မှာ crypto ကိုရွေးပေးပါပြီးတော့ရင်အောက်ကကိုလိုချင်တဲ့ crypto ကိုနှိပ်လိုက်ပါကျွန်တော်ဒီမှာ Binance BNB ကိုနှိပ်ပြပါမယ်ဒါဆိုရင် BNB ရဲ့ address ထွက်လာပါပြီ Coinpayu မှာက Binance မှာ BEP20 method လို့ပြထားတဲ့အတွက် address မှာလည်း BEP20 network အောက်က address ကိုယူမှအမှန်ဖြစ်ပါတယ်ဒီ address ကို copy ယူပြီးခုနက Coinpayu ရဲ့ Binance အကွက်မှာတွက်ထည့်ပေးအောင်ပါပဲ Binance မဟုတ်ဘူး Bitcoin address လိုချင်တယ်ဆိုရင်တော့ BTC ကိုရွေးပါ Bitcoin မှာတော့အရှိဆုံးက BTC network ရဲ့အောက်က address ကိုပဲယူရမှာဖြစ်ပါတယ်ဒီ address ကို copy ယူပြီး Coinpayu ရဲ့ Bitcoin address အောက်မှာတွက်ထည့်လိုက်ပါအခုလိုမျိုး address တစ်ခုဖြည့်ပြီးသွားရင်တော့အောက်ဆုံးက next ခလုတ်ကိုနှိပ်ပါဒါဆိုရင်ကိုယ့်ရဲ့မေးတဲ့ကိုကုတ်6လုံးဝင်လာပါလိမ့်မယ်အဲ့ဒီကုတ်6လုံးကိုဒီနေရာမှာရိုက်နှိပ်ပြီး confirm နှိပ်ပေးပါဒါဆိုရင် withdraw account ထည့်ပြီးသွားပါပြီပတ်စံထုတ်ဖို့အတွက် dashboard ကိုပြန်သွားပြီး main balance ရဲ့အောက်က withdraw ကိုနှိပ်ပေးပါဒီ withdraw နေရာမှာကိုထုတ်ချင်တဲ့ cryptocurrency အလိုက်အနည်းဆုံးထုတ်ရမယ့် satoshi ပမာဏနဲ့လက်ရှိပေါက်ဈေးကိုလည်းပြထားပါတယ် Bitcoin အနေနဲ့ထုတ်ချင်တာဆိုရင်တော့အနည်းဆုံး11,000 satoshi ရှိမှထုတ်လို့ရမှာဖြစ်ပါတယ် Payeer မှာတော့1000 satoshi ကို$1အနေနဲ့ထုတ်လို့ရပါတယ် Dogecoin address နဲ့ဆိုရင်satoshi 1500ပြည့်တာနဲ့ထုတ်လို့ရမှာဖြစ်ပြီး Litecoin နဲ့ဆိုရင်တော့ satoshi 1000ဆိုတာနဲ့ရပါတယ်နာမည်ကြီး Ethereum မှာဆိုရင်လည်း satoshi 1000ခွဲပြည့်မှထုတ်လို့ရမှာဖြစ်ပြီး Binance မှာတော့1500 satoshi ရှိတာနဲ့ကို BNB ထုတ်လို့ရပါတယ် profile ရဲ့ wallet ထဲမှာကိုထုတ်ချင်တဲ့ crypto ရဲ့ address ထည့်ပြီးဒီ withdraw ထဲမှာအဲ့ဒီ crypto ကိုရွေးပြီး confirm နှိပ်ပေးအောင်ပါပဲကျွန်တော်ကတော့ဒီ Coinpayu ကနေ satoshi မပြည့်သေးလို့မထုတ်ရသေးပါဘူးဒါကတော့တခြားထုတ်ထားတဲ့သူရဲ့ proof ပါကျွန်တော်ကိုယ်တိုင်ငွေထုတ်ပြီးတော့ရင်လည်းဗီဒီယိုလုပ်ပြီးထပ်တင်ပေးပါအောင်မယ်ခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့အောင်နော်